မင်္ဂလာပါရှင် Good Morning New Channel ကနေကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပေးမှာကတော့ရန်ကုန်ရှိစီးပွားရေးကုမ္ပဏီနဲ့လုပ်ငန်းတွေကိုရှေ့တန်းရောက်စစ်သားတွေအတွက်တောက်ပွန်ငွေလူတန်းရန်အတင်းအကျပ်ပြားပေးကုမ္ပဏီတခုလည်းငွေသား3သိန်းမဖြစ်မနေတဲ့ဝင်ရရန်ကုန်တိုင်းရှိစီးပွားရေးကုမ္ပဏီနဲ့လုပ်ငန်းတွေကိုရှေ့တန်းရောက်စစ်သားတွေကိုထောက်ပံ့ရေးငွေလူတန်းထောက်ပံ့ရန်အတင်းအကျပ်ပြားပေးနေကြောင်းသိရှိရပါတယ်လက်ရှိရမ်းမြောက်ဒေသပါဝင်တနိုင်ငံလုံးရှိရှေ့တန်းရောက်စစ်သားတွေကိုစိတ်ခွန်အားပေးရန်အတွက်ဝင်ကြီးဌာနတွေတိုင်းဒေသကြီးစစ်ကောင်စီဘက်ကလှဆင်စားစရာဈေးဝယ်နဲ့ရိတ်ကလူသုံးကုန်နေပေးပို့ရန်အကြမ်းဖက်စစ်ကောင်စီကညွှန်ကြားကြောင်းထို့ကြောင့်ရှေ့တန်းစစ်သားတွေကိုထောက်ပို့ရေးလှဆင်ဆောင်ရွက်ဖို့အတွက်စီးပွားရေးကုမ္ပဏီရဲ့လုပ်ငန်းတွေကိုကုမ္ပဏီတစ်ခုလင်းငွေကျပ်3သိန်းအလွန်ငွေကောက်ခံခြင်းဖြစ်ကြောင်းသိရှိရပါတယ်တိုင်းစိုးရဖွဲ့နဲ့တင်သာလျှောက်တဲ့ကုမ္ပဏီရဲ့လုပ်ငန်းတွေကိုဤဆရာခေါ်ပြီးရှေ့တန်းရောက်စစ်သားတွေကိုထောက်ပံ့ဖို့အလွန်ငွေကောက်တဲ့ကေပေးမရဘူးဝေးမရဘူးလူကိုယ်တိုင်ငွေသား3သိန်းရုံးကိုလာပေးခိုင်းတာလို့စီးပွားရေးသတင်းမြစ်ကဆိုပါတယ်။အကြမ်းဖက်စစ်ကောင်စီကစိတ်တက်စစ်စင်ရင်ဖြင့်ရှေ့တန်းရောက်စစ်သားတွေကိုဝင်ကြီးဌာနနဲ့အလူရှင်တွေကနောက်တန်းမှရိတ်ကနဲ့လူသုံးကုန်နေပေးပို့နေတဲ့ဓာတ်ပုံဗီဒီယိုတွေကိုစစ်ကောင်စီရဲ့ဝါရဖြန့်သတင်းစာရုပ်သံနဲ့ TV channel တွေမှာထုတ်ပြန်ပြသဝါရဖြန့်လျက်ရှိကြောင်းလည်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာနာသိမ်းပုံကြောင့်တိုင်းပြည်မငြိမ်မသက်ဖြစ်ချိန်ပြပကျွေးမီပေးဆရာမဲ့ချက်သိန်းပေါင်း4000ကျော်တန်ဖိုးရှိအမေရိကန်ဒေါ်လာတွေကို MFDB ဘဏ်မှဥဆောင်ညွှန်ကြားရင်မို့ဒေါ်ကေတီနဲ့ပေါင်းပါကုမ္ပဏီတို့ကခိုးယူမင်းအောင်လင်ကလည်းသုံးစားခံရတဲ့ဒေါ်လာငွေတွေပြန်ရရေးပတ်သက်သူမှတ်သမားကိုဖန်စီခိုင်းနေပြီးပိုင်ဆိုင်မှုတွေကိုသိနေမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းမှုကြောင့်တိုင်းပြည်မငြိမ်မသက်ဖြစ်နေချိန်ပြပကျွေးမီပြပေးဆရာမဲ့ချက်သိန်းပေါင်း4000ကျော်တန်ဖိုးရှိအမေရိကန်ဒေါ်လာတွေကို MFDB ဘဏ်မှဥဆောင်ညွှန်ကြားရင်မို့ဒေါ်ကေတီနဲ့ပေါင်းပါကမ္ဘာတွေကခိုးယူလဲသုံးစားလုပ်ခဲ့ကြောင်းသိရှိရပါတယ်။မကြမ်းဖက်စစ်ကောင်စီရဲ့လက်အောက်ခံပန်းဖြစ်တဲ့မြန်မာနိုင်ငံသားကုံသွယ်မှုပန်း MFDB မှာငွေကျပ်သိန်းပေါင်း4000ကျော်လဲသုံးစားမှုနဲ့အဆိုပါပန်းရဲ့ဥဆောင်ညွှန်ကြားမှုဒေါကီတီကိုဇူလိုင်လ12ရက်နေ့မှာစစ်ကောင်စီကဖမ်းဆီးခဲ့ကြောင်း MFDB ကပြည်တွင်းစီးပွားရေးကုမ္ပဏီတချို့နဲ့ပူးပေါင်းပြီးငွေကျပ်တန်း4000ကျော်နဲ့ညီမျှသောနိုင်ငံသားငွေတွေကိုအလဲသုံးစားပြုခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။2020ခုနှစ်မှာ LND ဆွေရကနိုင်ငံသားတို့ပေးရန်ခွင့်ပြုထားတဲ့ပြပကျွေးမီသိန်းပေါင်း4000ကျော်တန်ဖိုးရှိနိုင်ငံသားငွေကြေးတွေကို MFDB ဘဏ်ရဲ့ဥဆောင်ညွှန်ကြားမှုဒေါက်ကီတီက2021ခုနှစ်ဖေဖော်ဝါရီလတရနေ့ဆင်အနာသိန်းချိန်မှာကုမ္ပဏီတချို့နဲ့ပူးပေါင်းပြီးအလွဲသုံးဆလုပ်ခဲ့ကြောင်းရှင်းငွေကြေးတွေကိုကုမ္ပဏီ69ခုတန်တို့ချင်းငွေများအဖြစ်ပြန်လည်ထုတ်ချေခဲ့ကြောင်းရှင်းချင်းငွေတွေကိုနိုင်ငံတော်တို့ပြန်ပေးဆက်ရမလို့ပဲ MFDB ရဲ့ဥဆောင်ညွှန်ကြားမှုဒေါက်ကီတီထံသို့ပြန်လည်ပေးဆက်ခိုင်းကြောင်းသိရှိရပါတယ်လက်ရှိမှာမြန်မာနိုင်ငံသားကုန်သွယ်မှုဘဲဥဆောင်ညွှန်ကြားမှုဒေါက်ကေတီကိုစစ်ကောင်စီကစစ်စီရင်ဖန်ဆီးချုံနောက်တာကြောင့်အမှုမှလွဲသုံးစားလုပ်ခဲ့တဲ့နိုင်ငံသားငွေတွေကိုပြန်လည်ရရှိရေးမင်းအောင်လိုင်ကပတ်သက်သူမှတ်သမားကိုဖန်ဆီးခိုင်းနေကြောင်းအလွဲသုံးစားငွေတွေကိုချင်းငွေပြေရယူထားတဲ့ကုမ္ပဏီ69ခုကိုလည်းစစ်ကောင်စီကဖန်ဆီးမှုတွေလုပ်ဆောင်နေကြောင်းသိရှိရပါတယ်။မြန်မာနိုင်ငံသားကုန်သွယ်မှုဘဏ်ကမြန်မာနိုင်ငံပို့ကုန်သွင်းကုန်လုပ်ငန်းတွေမြန်မာနဲ့နိုင်ငံတကာချိတ်ဆက်နေတဲ့ကူးတန်းရောင်းဝယ်မှုလုပ်ငန်းတွေအတွက်ငွေရေးကြေးဆိုင်ရာလုပ်ငန်းတွေကိုစစ်ကောင်စီလက်အောက်ကနိုင်ငံတော်ဘန်ပိုင်တစ်ခုနဲ့ပြင်ဝင်ဆောင်မှုပေးနေတော့ဘန်တစ်ခုဖြစ်ကြောင်းသိရှိရပါတယ်ရှင်။ဒီကနေ့တင်ဆက်ပေးမှာကတော့မင်းအောင်လည်းအခက်လူတို့ချံမိုးမိတ်မြို့နယ်ရှိစစ်တပ်စခန်းအလုံးကို TNL ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးလက်နက်600ကျော်တင်စီရရှိလိုက်ပြီးဆိုတဲ့သတင်း။ပသိမ်ချင်းမြို့နယ်ကို MTY PDF ထိုးပေါက်ပြီးတော့စခန်းကျုပ်ကိုထတ်သိမ်းလိုက်နိုင်မှုနဲ့အတူမန်းလေးနီတို့တိုက်ပွဲများပုံမှုနီးကပ်လာသည်ဆိုသောသတင်း။အရှိမြောက်တိုင်းစစ်ဌာနချုပ်တဝင်းတွင်တိုက်ပွဲများပြင်းထန်နေပြီးအချက်အချာဖြစ်တဲ့ဗဟုကင်းကို MNDN နဲ့မဟာမိတ်တို့ယနေ့မနက်ပိုင်းမှာဝင်စည်းခဲ့သည်ဟုဆိုသောသတင်းများမောင်တော်ရှိနောက်ဆုံးလက်ကျန်နေကြဆောင်ရဲတရင်ကအာရခိတာတော်လိုင်းတပ်ဖွဲ့တွေကဝင်ရောက်စီးနှင်းတိုက်ခိုက်နေကြပြီးဆိုတဲ့သတင်းများသည်မဆုံးမနစ်သောဆွဲနဲ့၃နှစ်ကြာကြာညက်ကရင်ဆိုင်ခဲ့ကြတဲ့ပြည်သူများဖို့နိုင်ငံတော်အသစ်ပေါ်ထွန်းလာတော့မဲ့ရှောင်းနီများဖြစ်၍အားရရှင်မျိုးနေကြမိသားဖြစ်ပါသည်MNDA တင်ရှင်းမြောက်တိုင်းစစ်ဌာနချုပ်အားအနည်းနဲ့အမြန်ဆိုသလိုလုံးဝအုတ်တုံထိန်ချုပ်နိုင်တော့မည်ဆိုသည်ကိုတိတိချင်းနဲ့မရောင်လည်အားလူပေါင်းမှကတစ္ဆာခံခဲ့သူများဖို့အသက်အသေးခံရခုခံနေကြရပြီပဲဖြစ်ပါတယ်။မရောင်လိုက်သည်ကိုကိုကိုယာယီသမရာဖြစ်ခန့်အပ်လိုက်ရုံသာမကရှေ့ရှောင်လင်းနိုင်ငံရေးအဖြစ်ရှင်ရန်ဆန္ဒမရှိဘဲအောက်ချော်ရေးတက်တားနောက်ထပ်ထပ်တိုးပြီး၎င်းရှိအားနေပြီးတော့သူ့ရမလာရေးအတွက်အလုံးကိုအသေးခံတိုက်ရန်ညွှန်ကြားနေပြီဖြစ်ပါတယ်။ရမခန့်အားခုခံကာကွယ်ခြင်းမရှိဘဲမူဆယ်သို့တွားရောက်တိမ်းရှောင်နေတဲ့ခြေလင်းချင်းမြတ်မအရာရှိတို့ဟာဇူလိုင်လ28ရက်နေ့မှာစစ်ကောင်စီကဖမ်းဆီးခဲ့သူစစ်ပတ်နဲ့နှိစက်တဲ့သတင်းရက်ွက်များကိုကားပြီးတော့သတင်းမှာဖော်ပြထားပါတယ်။ဥပမာပြရပါကငပလီကန်းချေတိုက်ပွဲမှာအေအေကပစ်ကွင်းကောင်းရဟိုတယ်များပေါ်မှာနေရာယူထားပြီးချိန်မှာမ
မြောက်လိုင်းတီကန်တက်ရင်များတုံးပြီးအင်းအားဖြစ်တင်းကအတင်းတက်တိုင်ရန်ညွှန်ကြားလာသည်ဟုဆိုပါသည်သေးတောင်ပြင်းလိုကြည်တွယ်မျက်ွယ်မရှိသောတက်ကွင်းထဲမှာအကြဆုံးများသောမိကိုသည်ထို့သို့တက်မတိုင်မီလက်နက်ကြီးပစ်ကိုနှင့်ရန်သူကောင်းမထောင်နိုင်အောင်ပစ်ပရန်ရေတက်ဦးစီးကျော်ဖြစ်သူကခွင့်တောင်းတော်လဲမြောင်းလိုင်းမှာဟိုတယ်များပြည့်စည်မည်ဆိုကခွင့်မပြုဘဲအတင်းတက်ခိုင်းသည်ကိုရေတက်အရာရှိတို့ကပြောပြခဲ့ပါသည်၎င်းစနစ်ရဲ့ဇာတိမျိုးဖြစ်တဲ့တန်တွဲအားလည်းပုံကျဲခွင့်တော်မပြုခဲ့ပေအမိတ်မနာကံမှုနဲ့ရေတက်ဦးစီးကျော်ဇဝင်းများဖန်ဆင်းလိုက်ပြီးလက်ထောက်ဖြစ်သူထိန်ဝင်းနဲ့အစာထိုးလိုက်ပါသည်ဤဒီကပင်မင်းအောင်လိုက်စိတ်ထဲမှာလူအသက်ကိုဟိုတယ်တလုံးလောက်ပင်တန်မှုမထားသည်ဆိုသည်ကထင်ရှားပေါ်လွင်နေပေတယ်ရကုတ်ကတစ်ချိန်လုံးမျှော်မှန်းခဲ့သောသမရယာတုကိုကိုပါတာပြန်ပေးပြီးရသွားရှာပြီးဟိုအလုံးကလောင်ပြောင်းနေကြတော့လဲအထက်ပိုင်းမှာသဘောထားကွဲမှုတွေရှိလာနေခြင်းကြောင့်မင်းအောင်လိုက်သည်မိသူကိုမှမယုံကြည်ရတော့၍ထို့သောမျက်နှာပြောင်တိုက်ခါလှုပ်လိုက်ရခြင်းပဲဖြစ်ပါတယ်လာရှိုးကိုလုံးဝလက်လွတ်လိုက်ရပါကကာကွယ်ဦးစီးကျောက်ယာတုမှနှုတ်ထွက်ပြန်တောင်းဆိုလာနိုင်ပွဲရှိနေလေဖြစ်သည်ဟုစစ်ဘက်အရာရှိကြီးအချို့ရဲ့အပြောကိုကိုးကားပြီးရရှိသားထားပါတယ်စစ်ကောင်စီမှမြောင်းလင်အားရှိုင်းသမရဖြစ်လွှဲပြောင်းခြင်းကအခြေခံဥပဒေပါပုံမှန်412 413 418 419 424 431တွင်နဲ့ညီကြားကာကွယ်ပြောဆိုတော့လေBBC ကတော့ပုံမှန်6ခုလုံးမှာသမရတောင်ဝင်လွှတ်ခြင်းနဲ့တိုက်ရိုက်သက်ဆိုင်တဲ့ပုံမှန်တစ်ခုမှပါဝင်ခြင်းမရှိဥပဒေပညာရှင်များကိုကာပြီးရေးသားထားပါတယ်။တရုတ်မြန်မာနယ်စပ်ကုန်သွယ်မှာအရေးပါဆုံးမျိုးဖြစ်တဲ့လာရွှေအောက်ချော်ရေးဝဝကို MNDA ကလုံးဝတာဝန်ယူလိုက်ပြီးဖြစ်ပြီးတရုတ်နိုင်ငံသားတွေရဲ့အကျိုးစီးပွားကိုကာကွယ်ပေးသွားမည်ကိုကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ပြည်ရင်းနဲ့ပြည်သူများအတွက်တော့ကြံ့ရမရဖြစ်လာတဲ့ဆုံးမြောက်လိုင်းတီလက်ရှိအချိန်ဒီမှာစီးပွားရေးတိုးတက်ရအကောင်းဆုံးနည်းလမ်းဆိုတာ1951မှာစတင်ဖွဲ့စည်းခဲ့ပြီးခေတ်ဆက်ဆက်တခါဘူးမမအောင်မြင်ခဲ့ဖို့ခြင်းမရှိတဲ့တမဝါရမဆိုဒီကိုပြန်လည်ထုတ်ဖော်ကျင့်သုံးသွားမှုတွေ့ယူတွေ့တဲ့ပြောလာပြန်ပါတယ်မျိုးသားဒီမိုကရေစီဆိုရသည့်2016မှာတမဝါရမဝင်ကြီးဌာနကိုဖျက်သိမ်းခဲ့ပြီးဖြစ်ပါတယ်လရှိဖြစ်ပေါ်နေသောအခြေအနေဆိုတဲ့အတွက်လူတို့ကြားမျှော်လင့်ချက်တွေရှိလာလို့နဲ့အရှက်ပြေပြောနေခြင်းမျိုးတတော်မပေါ်ပြီးထွက်ပေါ်လာသောသတင်းတွေအရစံစီလက်ကာကုန်တယ်များစီတပိတ်သားလျင်၎င်းတို့သတ်မှတ်ထားတဲ့9400ကျပ်ထက်ပိုရောက်မည်ဆိုကဖန်ဆီးခံရသည်ကိုလည်းသိရပါတယ်စစ်ကောင်စီလက်တလောကိုသာကြည်တက်တဲ့စင်ကျင်တောင်တရားမဲ့လောက်ရတဲ့ကြောင့်ကုန်ပစ္စည်းတွေဝယ်မြသည်တိဖြစ်လာနိုင်ပေပါတယ်မြောက်လိုင်းတီလည်းရခုတမဝါရမစကားဆလာပြီးဖြစ်နောက်ပိုင်းမှာလုပ်ငန်းများကိုပြည်သူပိုင်မသိမ့်ဟုမည်သူမြလောင်ကျေးထပ်ဝင်တော်မီတော့မဟုတ်ပင်၎င်းရဲ့အသေးစိတ်တီးကိုနဲ့ကက်နေစေဆိုတဲ့လက္ခဏာတရားဖြစ်တည်သားစေခဲ့တီကရွေးကောက်ပွဲအားနိုင်ငံနဲ့တဝန်းတပြိုင်တည်းချင်းပိုင်မဖြစ်ဝန်ခံလာခြင်းပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့မိုးမေမျိုးနယ်ရှိစတက်စကန်အလုံးကို TNL ကတိုက်ခိုက်သိမ်းပိုက်လိုက်ပြီးလက်နက်6ကျော်ကိုသိမ်းဆီရရှိရှမ်းပြည်နယ်မိုးမေမျိုးနယ်ရှိအကြပ်ဖက်စစ်တပ်ရဲ့တက်စကန်အလုံးကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီးလက်နက်600ကျော်ကိုသိမ်းဆီရရှိခဲ့ကြောင်း TNL ကပြောဆိုပါတယ်မိုးမေမျိုးနယ်ရှိအကြပ်ဖက်စစ်ကောင်စီရဲ့စကကာ21မပခခမာယာ348ခလာယာ223 296ပြောင်းမှုအခြေချကော့ကဲနေတဲ့တက်စကန်အလုံးတို့ကိုဇူလိုင်လ30ရက်နေ့မော်လဲတနအိကံမှာတန်ရင်တမ်တော် PSLF TNL ကအလုံးစုံဝင်ရောက်ရှင်းလင်းသိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အဆိုပါမုံမိတ်မြို့နယ်ရှိတက်စကန်တွေကိုတန်ရင်တမ်တော် PSLF TNL ကတစ်တုံညာနှစ်ကုန်စစ်စင်ရေးအပိုင်းနှစ်တွင်ဇွန်လ29ရက်နေ့ကစတင်တိုက်ခိုက်ခဲ့ပြီးသတင်းပတ်လေးပတ်ကြာဇူလိုင်လ30ရက်နေ့မော်လဲတနအိကံမှာဂျက်ဖတ်စစ်ကောင်စီတက်စကန်အလုံးကိုရှင်းလင်းသိမ်းပိုက်ခဲ့ပါတယ်။ထို့ပြင်မိုးမိတ်မြို့နယ်ရှိအကြပ်ဖက်စစ်ကောင်စီတပ်စကန်နေဖြစ်တဲ့348ပြွာကုန်းခလာရ223စကန်ခလာ269စကန်ခမ348စကန်ကင်းချောင်းစကန်ရွှေတရတပ်စကန်လက်ခုတ်ပင်စကန်လက်ခုတ်တန်းစကန်လဲကြီးစကန်တရက်တော်စကန်မိုင်တိုင်6တပ်စကန်ပလက်တီနမ်ဗိမှန်ကြောင်းနဲ့ရဲစကန်ပါဝင်အစိုးရဌာနဆိုင်ရုံးတွေကိုလည်းအလုံးစုံသိမ်းပါရရှိခဲ့ကြောင်းသိရပါတယ်မိုးမိတ်မြို့သည်စကကာ21လောက်ကတပ်ဖြစ်တဲ့ခလာရ223 296နဲ့ခမာယာ348တို့လာရောက်ထိုးစစ်ဆင်စခန်းချနေတဲ့မြို့လည်းဖြစ်ကြောင်းသိရှိရပါတယ်။တိုက်ပွဲကာလတွေဂျက်ဖက်စစ်ကောင်စီလက်နက်ခဲနီးဟောင်ဝိစာလက်နက်ကြီးပါဝင်လက်နက်မျိုးစုံ250လက်120မမတလက်60မမ19လက်81မမ6လက် 0.53 လက် RPG 16လက်ဂျမ်ပါ2စုံစိန်ပြောင်းနောက်ပွင့်2လက်လင်းရင်ပြစ်လက်နက်တလက်ပစ္စတို3လက်မိုင်းခဲရံမျိုးစုံအမြောက်များနဲ့စစ်သုံးဆောင်ပစ္စည်းကိုရှင်းလင်းသိမ်းဆည်းရမည်ပြီးဖြစ်ကြောင်းထို့ပြင်မိုးမိတ်မြို့နယ်ရှိစစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်ရမှာလက်နက်မျိုးစုံ400ကျော်ကိုသိမ်းဆည်းရမည်ခဲ့ကြောင်းသိရပါသည်
အကြပ်ဖက်စစ်ကောင်စီမိုမိတ်တက်စကန်တွေကိုတိုက်ခိုက်နေစဉ်တွင်စစ်တပ်က၄ချောင်းတိုက်ခိုက်မှုစုစုပေါင်းဂျက်ဖိုက်တာ29ကြိမ်ဝိုက်တွဲလျင်38ကြိမ်ဝိုက်တွဲဖြင့်လက်နက်ခဲများကျဲချမှု14ကြိမ်လက်နက်ကြီးနဲ့221ကြိမ်ပေါင်900ဘုံတစ်လုံးနဲ့အတွဲလိုက်တုံး18လုံးအသုံးပြုတိုက်ခိုက်ခဲ့ကြောင်းသိရပါတယ်ရင်းစခန်းတွေကိုတိုင်းတပ်တော် PSLF TNL နဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်နေစဉ်တွင်စစ်ကောင်စီရဲ့အရက်ဖက်ဦးတည်တိုက်ခိုက်မှုကြောင့်မိုးမိတ်ဒေသပြည်သူတို့ဒေဆုံးခဲ့ပြီးစစ်နယ်ဦးတရားရရှိကစတင်ကြောင်း2ကြောင်းလေးရေဘုံစာထိမှပျက်စီးခြင်းနဲ့လူနေ9လုံးမိလောင်ပျက်စီးခဲ့ပါတယ်တဲ့တုံညာနဲ့ကောစစ်စင်အပိုင်းနှစ်တွေတဲအိတံတော် PSLF TNL ကနောင်ချုံမြို့နယ်နဲ့မိုးကုံမြို့တို့ကိုသိမ်းပိုက်ခဲ့ပြီးတတိယသိမ်းပိုက်ရရှိမြို့ဖြစ်မိုးမိတ်မြို့ကိုအလုံးစုံထိန်းချုပ်ထားပြီးဖြစ်ကြောင်း TNL ကပြောဆိုထားပါတယ်ရှင်နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့စင်ကုန်းမြို့နယ်တိုက်ပွဲများတွင်ဒုပုံမိုးကြီးအောင်မင်းကိုပါဝင်29ရှင်ဖမ်းမိပြီးပြူစောတိတရားလက်နက်ချအညာကလက်နက်83လက်သိမ်းစီရရှိမန္တလေးတိုင်းစင်ကုန်းမြို့နယ်တိုက်ပွဲတွင်ဒုပုံမိုးကြီးအောင်မင်းကိုပါဝင်29ရှင်ဖမ်းမိပြီးပြူစောတိတရားလက်နက်ချညံကန်ကလက်နက်83လက်သိမ်းစီရရှိခဲ့ကြောင်းမိုးကုတ်ပြော်အမှတ်122တပ်ရင်းမှတာဝန်ရှိသူတို့ကပြောကြားပါတယ်စင်ကုန်းမြို့နယ်တိုက်ပွဲများတွင်ဒုပုံမိုးကြီးအောင်မင်းကိုအပါဝင်စစ်သားနှင့်ရဲ29ရှင်ဖမ်းမိပြီးရေတော်နှင့်ထုံချင်ရွာတဝိုင်းမှာစစ်ဖက်စစ်တပ်လက်ကပြူစောတိတရားလက်နက်ချညံကန်ခဲ့ကြောင်းသိရပါတယ်လနချညံခံခဲ့သောပြူစောတိရဲ့ထံကနေ MA1 တနက်17လက် M22 တနက်တလက်ပါရီတနက်တလက်ကပိုင်တနက်28လက်လက်လုံတနက်32လက်ခဲရမီကြောင့်တွေကြည်စံနေတဲ့စစ်ဝင်စစ်ဆောင်နေတင်းစီရရှိခဲ့ကြောင်းကိုသိရပါတယ်ပြူတော်တော်များကအလင်းဝင်တာပါအရေးအတွက်ကတော့100လောက်ရှိပါတယ်စစ်သားရဲစုစုပေါင်းက29ဖမ်းမိရလို့မိုးမိတ်ပြူဟာအမှတ်122တက်ရင်မှတာဝန်ရှိသူတယောက်ကပြောကြားထားပါတယ်ရှင်ဆလပီတင်ဆက်ပေးမယ့်အကြောင်းအရာကတော့လာရှောလင်ရင်ကွင်းကို MNDA တပ်တွေကသိမ်းပိုက်ပြီးတဲ့နောက်ရှေ့မြောက်တိုင်းစစ်ဌာနချုပ်အဲဟိတ်တာရဲဒီမဟာမိတ်တပ်တွေကထိုးဖွဲ့ဝင်ရောက်ရှမ်းပြည်နယ်မြောက်ပိုင်းလာရှောမြို့ရှေ့မြောက်တိုင်းစစ်ဌာနချုပ်အေရီယာတွင်ရှိလာရှောလင်ရင်ကွင်းကို MNDA တပ်တွေကဇူလိုင်လ30ရက်နေ့မှာသိမ်းပိုက်လိုက်ပြီးရမန်နေညပိုင်းမှာရှေ့မြောက်တိုင်းစစ်ဌာနချုပ်အဲဟိတ်တာတွေဝင်ရောက်လာပြီးဖြစ်ကြောင်းတော်လိုင်းသတင်းမြစ်နဲ့နေပြည်တော်စစ်တပ်သတင်းမြစ်ကနေသိရပါတယ်လာရှောလင်စိမ့်နဲ့လင်ရင်ကွင်းကိုဇူလိုင်လ30ရက်နေ့နဲ့ဇူလိုင်လ31ရက်နေ့တို့မှာဇက်တိုက်သိမ်းပိုက်ပြီးတော့လင်ရင်ကွင်းကြောကစားကွင်းကိုလည်းထပ်မံသိမ်းပိုက်ခဲ့ကြောင်းရင်းတော်ယမန်နေ့ဇူလိုင်လ31ရက်နေ့ညနေပိုင်းမှာရှစ်မြောက်တိုင်းစစ်ဌာနချုပ်တိုင်းအရေးတာတွင်ပိုင်းတီမြောက်ပိုင်းမဟာမိတ်တပ်တွေဝင်ရောက်လာခြင်းဖြစ်ကြောင်းသိရှိရပါတယ်။အနီးကပ်တိုက်ပွဲတွေဖြစ်တယ်လို့သိရပါတယ်။မြောက်ပိုင်းတပ်တွေကဝိုင်းပတ်ပိတ်ဆို့ထားလို့အထက်ကစစ်သားရောပြည်သူစစ်တရောလက်နက်တွေဖွဲ့ပြီးတော့အရက်ဝတ်တွေလဲပြီးရသလိုဆုတ်ခွာကြပါတယ်။ဒီမနက်မှာတော့ချင်းနေသေးစိတ်မတရားသေးဘူးမနေ့ညပိုင်းထက်ကတော့ရမခတိုင်းအရေးတာတဲ့ကိုမြောက်ပိုင်းတပ်တွေအင်အားလုံးရင်းနဲ့ဝင်လာလို့သိရပါတယ်။မြောက်ပိုင်းမဟာမိတ်တရင်မြစ်ကလည်းရှင်းမြောက်တိုင်းစစ်ဌာနချုပ်တွင်တဲ့အထိတော်လိုင်းတပ်တွေရောက်ရှိနေပြီဖြစ်ပြီးရမခတွင်မှာကင်းပေါ်ဝင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုနေမြင့်ရှင်းလင်းခြင်းနဲ့တိုက်ခိုက်သိမ်းပိုက်မှုတွေကိုဇက်တိုက်လှုပ်ဆောင်နေကြောင်းအသေးစိတ်ချင်းတွေတွေကိုသက်ဆိုင်ရာကထုတ်ပြန်နေပြီဖြစ်ကြောင်းရမခစစ်ဌာနချုပ်အတွင်ပိုင်းသို့ထိုးဖောက်ဝင်ရောက်လာမှုမှာစစ်သားလောင်းတွေလက်နက်ခဲနဲ့ဇက်တိုက်တင်းစီရရှိမှုရှိခဲ့ကြောင်းပြောဆိုပါတယ်။ MNDA တပ်တွေကဇူလိုင်လ3ရက်နေ့ကစတင်ပြီးလာရွှတ်မြို့နယ်ကိုစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးဇူလိုင်လ25ရက်နေ့မှာလာရွှတ်မြို့နယ်တစ်ခုလုံးကိုပြီးသက်သိမ်းပိုက်ရရှိပြီးဖြစ်ကြောင်းကြေညာခဲ့ကအုပ်ချုပ်ရေးနဲ့ပြန်လည်ထုတ်တိုင်းလုပ်ငန်းတွေစမှီဖြစ်ကြောင်းတရားဝင်ထုတ်ပြန်ကြေညာထားပါတယ်ရှင်။နောက်ဆက်အပိကြအတွက်ထူပင်ကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လက်ချက်မြစ်ကြပါသည်ရှင်